Ducati နဲ့ Lamborghini ပေါင်းပြီးထုတ်လုပ်ထားတဲ့အကျန်းဆုံး Megabyte ဆိုင်ငယ်ကိုပြပါဆိုရင်တော့ဒီဆိုင်ငယ်ကိုပြပါလိမ့်မယ်2019ခုနှစ်မှာ Ducati ရဲ့ high-end ဆိုင်ငယ်တစ်စီးဖြစ်တဲ့ Champion Street Fighter V4 S ဆိုင်ငယ်ကိုပြသလာပါတယ်အရင်2019ခုနှစ်မှာ Sport Fighter တစ်စီးဖြစ်တဲ့ Panigale V4 S ကိုထုတ်လုပ်ထားပြီးအောင်မြင်လာတာကြောင့်2019ခုနှစ်ဆိုင်ငယ် show ကြီးတစ်ခုဖြစ်တဲ့ EICMA ဆိုင်ငယ် show မှာ Engine 2 ပုံစံကွဲ Megabyte Street Fighter V4 S ကိုထပ်မံထုတ်လုပ်လိုက်ပါတယ်2022ခုနှစ်မှာတော့ Lamborghini နဲ့ပူးပေါင်းပြီးတော့ Street Fighter V4, Lamborghini, Diavel, Lamborghini version တွေကို limited edition အနေနဲ့ထုတ်လုပ်ခဲ့ပါသေးတယ်။ Street Fighter V4S ဆိုင်ငယ်က90 degree decimal static V4 engine နဲ့ဖြစ်ပြီးမြင်းကောင်208ထိထုတ်လုပ်ပြီးမှဖြစ်ပါတယ်။မြင်းသုံးမောင်းနဲ့အားက300 km ဖြစ်ပြီးတနာရီကိုမိုင်190မြင်းသုံးမောင်းနဲ့နိုင်ပါတယ်။ Quick shifter, ABS, electronic engine brake system, launch control, wheel control နဲ့ charge နဲ့ပေါင်း1600ပါဝင်ပါတယ်။ဈေးနှုန်းအပြင် Ducati Street Fighter V4S ဆိုင်ငယ်ဈေးကဥညွှန်အောင်ဝင်ဈေးနဲ့3200ဝန်းကျင်ရှိမှာဖြစ်ပါတယ်။ Lamborghini version ကတော့3300ဝန်းကျင်ရှိမှာဖြစ်ပါတယ်။မိတ်ဆွေတို့အနေနဲ့ Ducati Street Fighter V4S ဆိုင်ငယ်ကိုဘယ်လိုမြင်ပါလဲ။လက်ထက်ပတ်စံအလောက်ရှိခဲ့ရင်ဝယ်ပြမလားဆိုတာcomment မှာပြောပြခဲ့ကြပါဦး။ဆိုင်ငယ်ဘင်းကြီးဝယ်ဖို့စဉ်းစားနေပြီဆိုရင်200ခန့်တော့အမှန်ခံတဲ့ကွန်မျိုးဝင်းမော်တော်ဆိုင် showroom ရှိပါတယ်။30ဝန်းကျင်ကနေ300ဝန်းကျင်ထိဆိုင်ငယ်မျိုးစုံရှိပြီးမိတ်ဆွေတို့ရဲ့ဆိုင်ငယ်တွေကိုရောင်းအပ်ချင်ပါတယ်ဆိုရင်ဝန်ဆောင်က200ခန့်တော့လာယူပါတယ်။ကွန်မျိုးဝင်းမော်တော်ဆိုင် showroom ရဲ့လိပ်စာအရောင်းမှာဆိုမော်ဘီမျိုးနဲ့ supply မှတ်တိုင်နဲ့16မှတ်တိုင်ညမှာရှိပြီးမန္တလေးမြို့ချမ်းသာပြည်58လမ်း110အေးကျောင်းမှာတည်ရှိပါတယ်။